ဖယားမျက်နှာတာပေးတယ်ဆိုအလကားပေးတာမဟုတ်ဖယားမျက်နှာကပေးတယ်ဆိုဖယားပေးတဲ့မျက်နှာတာကိုယုံကြည်ခြင်းနဲ့အလုံးလုံးပြီးမှတိုင်းမီတဲ့လူမျိုးကောင်းချီးပြဖို့ဖြစ်တယ်ဟာလေလုယာကျမပြောပြပြစီဖယားရှင်ကယောသက်ကိုယင်းနေ့မျက်နှာတာပေးတဲ့အခါမှာယင်းနေ့ယောသက်ကဒီတိုင်းမနေရတာမဟုတ်ဘူးဖယားရှင်သူ့ကိုမျက်နှာတာပေးတဲ့အခါမှာ तू ဘာလုပ်ရလဲယင်းနေ့ပြောမယ်ဆိုရင် तू တွင်းထက်ကနေတော့ तू ကိုရီးယားထုတ်ပြီးမှတော့ तू ကိုရီးပဲ तू ကြောက်ချတာပြီးရင်တွင်းထက်ကနေပြန်ထုတ်ပြီးမှရောင်းစားတယ်ရောင်းစားရင် तू Spotify အိမ်မှာအလုပ်လုပ်ရတယ်အဲ့ဒီအလုပ်ထဲမှာလည်း तू ပြောမယ်ဆို Spotify မိမနေ့တိုင်း तू ကိုမျိုးဆွဲတယ်ဒါမဲ့ तू တန်ရှင်းဆိုတာတန်ရှင်းတယ်အမတူမမသွားဘူးဆက်ပြီးမှဖရားအတွက်တက်ရှင်တယ်နောက်ဆုံးမှထောင်ကြတယ်နော်ထောင်ကြပြီးပြန်ထွက်တဲ့အခါမှာဤနေဖရားတကြီးသူ့ကိုမျက်နှာတာပေးတယ်အဲ့ဒီမျက်နှာတာကပါလေအိမ်မက်အနက်အတိတ်ပဲကိုပြန်လာဖြစ်တယ်အဲ့ဒီအိမ်မက်အနက်တိတ်ပဲပြန်တဲ့အခါမှာဘာကိုပြောပြရလဲရှင်လဲဆိုအိမ်မက်အနက်တိတ်ပဲပြန်တဲ့အခါမှာဤနေဒီလာမဲ့ခုနှစ်နှစ်နော်ကျွေဝါရကာလခုနှစ်နှစ်ပြီးခေါင်းမရကာလခုနှစ်နှစ်အတွက်သူပြင်ဆင်ရတာဖြစ်တယ်ဖရားမျက်နှာတာဆိုတာကကျမတို့ပေးထားတာကကျမတို့ကိုယ်ကောင်းဆံဖို့မဟုတ်ကျမတို့ဖယားခင်ပေးထားတဲ့မျက်နှာတာကကျမတို့ပေးတဲ့မျက်နှာတာကိုယုံကြည်ခြင်းနဲ့တခြားလူမျိုးကောင်းချီးရဖို့ဖြစ်တယ်။ဟာလေလုယာတိုင်းပြည်နဲ့လူမျိုးကောင်းချီးခံစားဖို့ဖြစ်တယ်။ယောတက်ကိုဖယားခင်မျက်နှာတာပေးတာသူ့အဖေသူ့မိသားစုတွေကဲတင်ချင်းခံစားဖို့အစာခေါင်းပါရကာလမှာအစာစားရဖို့ဖြစ်တယ်။ဒီနေ့ဖယားခင်ယောတက်ကိုမျက်နှာတာပေးတယ်ဆိုတာကဒီနေ့သူ့အဖေအဲ့ဒီလူမျိုးတွေဖယားကိုမသိတဲ့လူမျိုးဖြစ်တယ်သူအပြစ်ကောင်းချီးရဖို့ဖြစ်တယ်။တင်မျက်နှာတာရတဲ့အရာကတင်ပတ်ဝန်းကျင်မှာရှင့်လို့ဖျောက်စီတာဖို့ဖြစ်တယ်။ဟာလေလုယာအမေ။တင်အပြစ်အချားလူတွေကောင်းချီးရဖို့ဖြစ်တယ်။ဟာလေလုယာအမေ။ဒါကြောင့်ကျမတို့ကဖျားရဲ့မျက်နှာတာကိုဆံငတ်ဖို့လိုအပ်တယ်။ဟာလေလုယာ။ဖျားရဲ့မျက်နှာတာကိုလိုချင်တဲ့စိတ်ရှိဖို့လိုအပ်တယ်။ဟာလေလုယာအမေ။အဲ့ဒါကလည်းကိုယ့်အတွက်ပဲမဟုတ်ကိုယ့်အပြစ်ချားလူမျိုးတွေကောင်းချီးခံစားဖို့ဖြစ်တယ်။ဟာမေ။အဲ့တော့ဒီမှာရှေ့ညီကိုမောင်မတွေကိုပြပြပြစေအခုဖယားခင်ကျွန်တော်တို့ကျန်းစာဖတ်တော်တဲ့မှာဖယားမျက်နှာတာပေးတဲ့လူတိုင်းလူတိုင်းကတာမန်တိုင်းတက်ရှင်တော်မဟုတ်သူတို့အားဖြင့်တခြားလူမျိုးတွေကကောင်းချီးရကြတာဖြစ်တယ်ဒီနေ့မာရိယသက်တာသူ့အားဖြင့်အခြားလူတွေကောင်းချီးရတယ်ဒီနေ့ယေရှုရဲ့သက်တာယေရှုအားဖြင့်ကျွန်တော်တို့တော်လောကလုံးကယ်တင်ခြင်းခံစားရတယ်ဒီကာလမှာဖယားမျက်နှာတာပေးတဲ့အချိန်ကျွန်တော်တို့ကယင်းနဲ့အကောင်းဆုံးအသက်ရှင်ဖို့ဖြစ်တယ်Hallelujah, Amen. ဒီနေ့ကျမပြောပြပြစီကျမတို့တတထဲမှာယနေ့မျက်နှာတာဟာတိတ်ကိုအရေးကြီးတာဖြစ်တယ်။ဖယားသခင်ရဲ့စိတ်တော်နဲ့တွေ့ရလို့ဖယားသခင်ရဲ့ favorite person နော်ဖယားသခင်ရဲ့နော် favorite လူဖြစ်ဖို့ဆိုတာကျမတို့တတထဲမှာကျမတို့ကိုယ်တိုင်ကလိုချင်ဖို့လိုအပ်တယ်။ဖယားသခင်ကမလိုချင်တဲ့လူဖယားသခင်ကဘာမှမပေးဘူး။ဟာနာတော်မှာတားသမီးလိုချင်လို့နော်တိတ်တိတ်ကြကြဆူတောင်းတယ်။ကွတ်တိဆူတောင်းတယ်မပေးမချင်းတော့ဖယားသခင်ပေးတာဖြစ်တယ်။ဒီနေ့တင်လေလူချင်းတဲ့ရောက်ဖျားစီတောင်းမယ်ဆိုဖျားပေးမှာဖြစ်တယ်။ကျမအားပေးပြစီကျမတို့အတ္တတာထဲမှာဒီနေ့တောင်းရမယ်ဖျားရှင်ကျွန်တော်တောင်းဖို့တောင်းဖို့လိုအပ်တယ်။ဟာလေလုယာအမေမျက်နှာတာကိုကျမတို့တောင်းဖို့လိုအပ်တယ်။ဟာလေလုယာအမေမျက်နှာတာဆိုတာကကျမတို့ usual things တွေကိုလုပ်ဖို့မဟုတ်ဒီနေ့မျက်နှာတာဆို any usual things ကိုအလုံးလုံးဖို့ဖြစ်တယ်။ပြောချင်တဲ့တဘောကဖယားတခင်ကယနေ့ကျမတို့ပုံမှန်အတိုင်းအလုပ်လုပ်ဖို့မဟုတ်ဖယားတခင်ကိုယ်တိုင်ကယနေ့မတင်မထက်မတဲ့အတိုင်းအလုပ်လုပ်ရဖယားတခင်ဖြစ်တယ်။ဟာလေလုယာအာမင်။ဒါကြောင့်ကျမတို့ဖယားမျက်နှာတာအဖြစ်ယနေ့မထက်မတဲ့အရာတွေပြောမမထင်ထားတဲ့အရာတွေကိုလုပ်ဖို့ရံဖြစ်တယ်။ဒါကြောင့်လဲဆိုရင်ယနေ့ဖယားတခင်ကလည်းကြည့်ပါဖယားရွေးတဲ့လူတွေအားလုံးကလည်းဖယားရဲ့မျက်နှာတာနဲ့သူ့မိသားစုတွေပြင်းနဲ့အံ့ဩရတဲ့လူဖြစ်လာတယ်။ယောတက်ဆိုရင်တော့သူ့အဖေကထင်နေတာသူ့သားတည်ပြီလို့ပဲထင်တာမြေပေါင်းများဆိုတော့ပြောမယ်ဆိုတော့73နှစ်လုံးလုံးသူ့သားတည်ပြီလို့ပဲသူမှတ်ခဲ့တာဒါပေမဲ့တရက်သူသူ့အဖေကိုပြန်ခေါ်တဲ့အခါမှာဘာဖြစ်လဲသူ့အဖေပြောတယ်ဝါငါသားအသက်ရှင်ပြီလေငါဘယ်တော့ပဲအသက်ကြီးငါသားနဲ့ငါတွေ့အောင်မယ်ဟာလေလုယာအမင်းသားပြီးလာတဲ့နော်မဲတွေမျိုးတွေ့အောင်သူတအားအော်လေငါသားငါထင်အောင်မထင်ထားဘူးလောကိုင်းနဲ့ထွက်သွားပြီလို့ပဲထင်တာအခုတော့ဝါHallelujah gosh ya ya ma ni kwin tha ya de asa khaw ba ka ya kala ma gosh ya ma yin ni pi song ne bwa ma ni de kwin ya yo ta phi mit ta su ri kaung ji khan sa ya de Hallelujah amen na jama shi ni ko ma ma a pe che myet na da ko phaya si jama ro myo lin ya myet na da shi pwe ye twet le jama ro tat ta the ma yin ni phaya sait ton ne twe pwe ye ne jama a tat shin bo lo a da phet de Hallelujah amen phaya ye myet na da ga jama ro tat ta the ma ba phet si sin le so yin ခိုင်ခန့်ခြင်းကိုပေးတာဖြစ်တယ်မျက်နှာတာဆိုတာပါလေကြီးစုတော်နဲ့တူတာဖြစ်တယ်ပြီးတော့ဖခင်ရဲ့မျက်နှာတာကကျွန်တော်တက်တာအဲမှာယင်းနေ့ပြောမယ်ဆိုရင်အစီးသားတွေအားလုံးလဲကြော်လွားနိုင်စေတာဖြစ်တယ်ဖခင်တခင်ကကျွန်တော်မျက်နှာတာပေးတဲ့အခါမှာယင်းနေ့ကျွန်တော်တက်တာမှာ
လောက်တာထက်ပိုပြီးမှလုံနိုင်ရတဲ့အခွင့်ပြားပေးတာဖြစ်တယ်။ဟာလေလုယာအမေဖခင်မျက်နှာသာစွာသင်မလုံနိုင်တဲ့အရာအားလုံးကိုပန့်ပိုးပေးမဲ့လူဖြားရှင်ပေးတာဖြစ်တယ်။ဟာလေလုယာအမေအဲ့ဒီမှာရှင်ညကိုမှမှတယ်ဖခင်ကမျက်နှာသာရောက်လာလေအသင်တို့ရမ်းခတ်တယ်လို့တင်တင်တဲ့အရာအရင်လွယ်တဲ့အရာဖြစ်လာလိမ့်မယ်။ဟာလေလုယာဒီမှာဖြစ်နိုင်ဘူးလို့တင်တင်တဲ့အရာတွေကတင့်အတွက်ကအရန်ကိုဒီမှာလွယ်ကူတဲ့အရာဖြစ်လိမ့်မယ်။သူများတတားခပ်ပြီးမဲ့တင့်တော့အရန်လွယ်ကူလိမ့်မယ်။အဲ့ဒါပါလေဖခင်မျက်နှာပါ။ဟောဖခင်ကမျက်နှာလိုချင်ကျွန်တော်တို့ဘာလုပ်ရမလဲဆိုကျွန်တော်တို့နော်စိတ်နဲ့တဘောထားကိုကျွန်တော်တို့မှန်ကန်စွာဒီနေ့ဘယ်လိုမျိုးလုပ်မလဲ။ထားဖို့လိုအပ်တယ်။အဲ့ကြောင့်မို့သူတို့ကောင်းဒီချောက်ရဖျားရှိနေမျက်နှာရတဲ့ဒီရကလေမယုံကြည်သူပင်လေဖခင်မျက်နှာပေးရယ်။ဘာကြောင့်လဲဒီလားသူတို့ကောင်းဖြစ်လို့။အာမင်ဟဲ့ယုံကြည်သူတွေဒီဖခင်ကိုသိရလို့ပို့ပြီးမှကျမတို့စိတ်နဲ့တဘောထားယနေ့ကျမတို့ character ကိုအနိုင်ပြုပြင်ဖို့လိုအပ်တယ်ပြုစုဖို့လိုအပ်တယ်အင်္ဂလိပ်စာတစ်ခုမှပြောထားတယ် beauty without character is useless ပြောမယ်ဆိုရင်ကျမတို့ဇာတိတမရှိတဲ့အလားသုံးဘူးပြောမယ်ဆိုရင်စုပ်ပြတ်တာဖြစ်တယ်ဟုတ်လားဟုတ်တယ်အဲကျမပြောပြချင်တယ်ကျမတို့စိတ်နဲ့တဘောထားကိုကျမတို့ကောင်းစွာနော်ကျမတို့ develop လုပ်ဖို့လိုအပ်တယ်ပြုစုဖို့လိုအပ်တယ်ဒီနေ့ပြားရဲ့မျက်နှာတာလိုချင်တယ်ဆိုကျမတို့စိတ်နေပေါ်တာမှန်ကန်အောင်ကျမတို့တက်တာမှာတိဆောက်ဖို့လိုအပ်တယ်